အားလုံးပဲမင်္ဂလာပါညီတို့ channel ကနေကြိုဆိုပါရစေဒီတစ်ခေါက်ကျွန်တော်ဝေမျှဖမ်းမယ့်အကြောင်းအရာကတော့ Rumble လို့ခေါ်တဲ့ social media platform တစ်ခုကိုဝေမျှပါပါမယ်အဲ့ဒါကကြတော့ကျွန်တော်တို့ YouTube နဲ့ test တူပေါ့နော် YouTube နဲ့ test စဉ်ဗီဒီယိုတွေကိုတင်ပြီးတော့ publisher လို့ရတဲ့ website တစ်ခုပဲဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်တို့ဒီ Google မှာပွားပြီးတော့ပေါ့နော်အဲ Rumble လို့ရထည့်လိုက်ရင်ဒီလိုမျိုးပေါ်လာပါမယ် R U M B L E လို့ Rumble ပေါ့နော်ဒီလိုမျိုးရထည့်လိုက်ရင်ဒီလိုမျိုး rumble ဆိုတာပေါ်လာပါလိမ့်မယ်ဒီလိုမျိုးဒီဇိုင်းနဲ့ပေါ့နော်ဆိုတော့ rumble ကပထမဆုံးဘယ်လိုလုပ်ရမလဲ rumble ကိုအခုကျွန်တော်ပြသမှာ rumble ကိုအကောက်ပေါ့နော်ဒီအကောက်ဘယ်လိုဖွင့်မလဲပြီးလို့ရှိရင်ကျွန်တော်တို့ YouTube မှာလိုမျိုး channel ဘယ်လိုဖွင့်မလဲဆိုတာပဲပြမလို့ကျွန်တော်တစ်ခုကိုပြသပါမယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်ပထမဆုံးဒီနေရာမှာ Google မှာရိုက်ထားတဲ့ rumble ဆိုတဲ့ဟာကို DBD အောက်မှာပေါ့နော်နှိပ်လဲပါမယ်နိုင်ပြီးတော့ဒီနေရာပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်ကတော့ဒီနေရာမှာဝင်ထားတာပေါ့နော်အာကျွန်တော်ကတော့အကောက်ဖွင့်ထားပြီးပြီဆိုတော့ဒီနေရာမှာကျွန်တော်အကောက်မြင်နေရတာပေါ့နော်အဲ့ဒါကိုကျွန်တော်အခုအကောက် effect တစ်ခုဘယ်လိုဖွင့်မလဲဆိုတာနဲ့ပြပြီးတော့ကျွန်တော်ပြပါပါမယ်ဆိုတော့ဒီနေရာမှာတကယ်လို့ကိုကအကောက်မဖွင့်ရသေးဘူးပေါ့နော် effect ဆိုလို့ဆိုရင်ဒီနေရာအကောက် create ပေါ့နော်ဒီမှာအကောက် rumble အကောက် create ကိုနှိပ်ရပါမယ်ပြီးတော့နဲ့ဒီနေရာမှာအာဖုန်းခုရှိတော့ပေါ့နော်အမျိုးပုံမျိုးရှိပါတယ်ပုံမျိုးက free account ရယ် publisher ရယ် business ပေါ့နော်ကျွန်တော်က free account ကိုဖုန်းရယ်တွေ့ကြမှာလို့ကျွန်တော် free account ကိုပဲကျွန်တော်ရွေးပါမယ်ဆိုလို့ရှိရင် subscribe ရှိမယ် upload ပြီး monetize ရှိမှာနော်ကျွန်တော်က subscriber ရှိမယ်ဒါ video တွေတင်မယ်ပြီးလို့ရှိရင်ကျွန်တော်ကပတ်စံတယ်အာ share လို့ရမယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီနေရာမှာ free account ကိုနှိပ်လိုက်ပါမယ် okay ပါအခုဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီနေရာမှာဒီနေရာမှာပေါ့နော်နာမည်ရယ်ပြီးလို့ရှိရင် user name ရယ်ပြီးရင် password ပေါ့နော်ဒီမှာရင် gmail ပေါ့နော်ထည့်ထားပြီးပြီးလို့ရှိရင်နိုင်ငံပေါ့နော်နိုင်ငံဆိုလဲရွေးပြီးပြီးလို့ရှိရင်ဒီမှာလိပ်စာပေါ့နော် address နဲ့ address ထည့်ပြီးပြီးလို့ရှိရင်ဘယ်လိုနေရာမှာနေလဲလို့ဆိုတာလည်းထည့်ပြီးပြီးရင်ဒီမှာမြို့ပေါ့နော်ပြီးလို့ရှိရင်ဒီမှာခရိုင်ပေါ့နော်အဲ့လိုမျိုးပြီးရင်ဒီမှာ postcode number ရယ်ဒီမှာကြာတော့ဖုန်း number ပေါ့နော်ဒါကြာတော့မွေနေမွေပက်ကပြီးလို့ရှိရင်ကျွန်တော်ဒီနေရာကို click နှိပ်ပါမယ်ပြီးတာနဲ့ကျွန်တော်မရီဂျစ်တာကိုနှိပ်လိုက်ပါမယ်โอเคโอเคပါဆိုတော့ခုနကကျွန်တော်ရီဂျစ်တာကိုနှိပ်လိုက်ပြီးတော့ဗောနော်နှိပ်ပြီးတော့ဒီလိုမျိုးရလာတယ်ဗောနော် congratulation ဗောနော်ဒါရစားဆိုရင်အကောက်ရပါပြီဗောနော်အကောက်ရပါပြီးရင်ကျွန်တော်ကဘာလုပ်ရမလဲဆိုတော့ဒီကျွန်တော်ရဲ့ gmail ဗောနော် email ကိုပါပြီးတော့ active လုပ်ရပါမယ် active ဆိုတာကိုဒီ gmail ထည့်ထားတာဗောနော် how မဟုတ်ဒါမှမဟုတ်လေအတူအစစ်ဗောနော်ဆိုတာကscan လာဒါမှမဟုတ်လေဒါဒီလူဟောက်ရလက်ဆိုတာကိုကျွန်တော်မဟုတ်ဘူးဒီအကောက်ကကျွန်တော်နဲ့ပဲကျွန်တော်အကောက်ဖြစ်တယ်ဆိုတော့ကျွန်တော်အတီးပြူရမှာဖြစ်ပါတော့ okay ဆိုတော့ကျွန်တော်တို့ကို Gmail ကိုပွားပါမယ် okay ပါဆိုတော့ကျွန်တော်တို့ကို Gmail ကိုပွားပြီးတော့ active လုပ်ကြပါမယ် okay ပါဆိုတော့ဒီလိုမျိုးစာရောက်လာတယ်ဗောနော်ဒီကိုရဲ့ inbox ဖြစ်ဖြစ်ဒါမှမဟုတ် spam မှာပဲဖြစ်ဖြစ်ဗောနော်ဒီလိုမျိုးရောက်လာလိမ့်ပါမယ်ဆိုတော့ရောက်ပြီးတော့ကျွန်တော်ကဒီလိုမျိုးဗောနော် click here to active your account ဆိုတာကိုနှိပ်ရပါမယ်။ဒါပဲနှိပ်ပြီးတော့ကျွန်တော်တို့ဒီလိုမျိုးပေါ်လာပါလိမ့်မယ်။နော် your email ဒီ account နဲ့ပေါ့နော်ကျွန်တော်ကဘာဖြစ်ပါ့ဆို verify ဖြစ်ပါ့ပြီဆိုတာကိုပြတာပါ။ဟုတ်ကဲ့ပါ။ account ရပါပါပြီ။ account ရပြီးတော့အခု channel ဘယ်လိုလုံးမလဲဆိုတာနဲ့ပဲပြီးတော့ကျွန်တော်ကိုဝင်မြောက်ပါမယ်။ဟုတ်ကဲ့ပါပထမဆုံးနဲ့ကျွန်တော်ဒီနေရာကိုနှိပ်မှာပေါ့နော်။နဲ့ account overview ကိုနှိပ်မယ်ပေါ့နော်။နှိပ်ပြီးတော့ဒီ awesome မှာပေါ့နော်။ awesome မှာawesome မှာcreate channel ဆိုတာရှိပါတယ် YouTube လိုမျိုးပေါ့เนาะဒီအရကိုနှိပ်ပါမယ်နှိပ်ပြီးတော့ဒီနေရာမှာနာမည်ပေါ့เนาะပြီးလို့ရှိရင် title description မှာကိုယ့်ရဲ့အကြောင်းအရာနဲ့ဆိုင်တဲ့ description ပေါ့เนาะပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ thumbnail ဆိုတာရှိတယ် thumbnail ဆိုတော့ကဲဒီဖေးရဲ့ thumbnail ကိုတော့ကျွန်တော် upload လုပ်ပါမယ် okay နှိပ်ပါပြီပြီးလို့ရှိရင်ဒီမှာ open ကိုနှိပ်ပါ text plus ပေါ့เนาะဒီအရကိုလည်းတခါကြာကို okay ဒီအရကိုပြပြထည့်ပါမယ်โอเคပါဆိုတော့โอเคပါဆိုတော့အခုဘောနော်အခုဆိုလို့ရှိရင်ဒီမှာဘလိုတောင်းတဲ့ information တွေဘောနော်အချက်လေးတွေအကုန်လုံးဖြည့်ထားပြီးဆိုတော့ဒီမှာကိုယ့်ရဲ့ social media link တွေထည့်ထားပြီးဆိုတော့ကျွန်တော်တို့ဒီနေရာကို create ကိုနှိပ်ပါမယ်โอเคပါ creating channel ကိုလုပ်နေပါပြီဆိုတော့ဒီမှာโอเคဆိုတော့အခုဆိုလို့ရှိရင်ဘောနော် channel channel ရပါပြီဘောနော် subscribe ဘယ်နေရာရှိလဲ custom url ဘောနော်ဒီမှာ contact ဒီမှာeverybody အလိုမျိုးအခုဆိုလို့ရှိရင် channel လေးရပါပြီပေါ့နော် channel လေးရပါပါပြီဒီဟာကျတော့
content ဆိုတော့ကိုယ့်ရဲ့လောက်ထားတယ်ပေါ့နော်ဒီ video တင်ခိုင်းတာပါ video တင်ရဲဟာကိုပြောတာပါနော် content ဆိုတော့ okay ဆိုတော့ video တင်မယ်ဆိုလို့ရှိရင်တော့ဒီနေရာမှာ plus ကိုနှိပ်ပါပြီးလို့ရှိရင် upload video ပေါ့နော်ပြီးရင်ဒီမှာက live ဆိုလို့ရှိရင် live ကိုနှိပ်ပါ okay ပါအခုဆိုလို့ရှိရင်ကျွန်တော်ပြဖို့တာကတော့ Rumble မှာ channel account ဘလို့ဖန်တီးမလဲပြီးလို့ရှိရင်ပေါ့နော်ကျွန်တော်တို့ channel ဘယ်လိုလုပ်မလဲဆိုတော့ပတ်သက်ပြီးတော့ကျွန်တော်အခုဝင်ပြဖတာပဲဖြစ်ပါတယ်တကယ်လို့ပေါ့နော်ဒီထက်ပို့ပြီးတော့ပေါ့နော်အပေးစိတ်ပြီးချင်တဲ့အကြောင်းအရာတွေဒီပေါ့နော် Rumble ဆိုတာပါလေ Facebook ပြီးချင်တော့ဒီ video ရဲ့ comment မှာမေးမြန်းလို့ရပါတယ်ဒီလိုမဟုတ်ကျွန်တော်ရဲ့ Facebook Messenger ကိုပေါ့နော်ရင်းစင် Facebook Messenger မှာလာပြီးတော့ Facebook Messenger မှာလာပြီးတော့လည်းမေးမြန်းလို့ရပါတယ်အခုလို့ကျေးဇူးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်